ဒီဇက်ကားမှာတော့ထိန်းချုပ်လို့မရပဲအရှိန်ပြင်းပြင်းနဲ့ခုတ်မောင်းနေတဲ့ကုန်တင်ရထားကြီးတစ်စင်းဟာမြို့ထဲကိုဥတီနေပြီးလူပေါင်းများစွာရဲ့အသက်အန္တရာယ်ကိုချိန်ချောက်နေတဲ့အကြီးမားဆုံးအမှားယွင်းတစ်ခုကိုစိတ်လှုပ်ရှားဖွယ်တွေ့မြင်ရမှာဖြစ်ပါတယ်။ဘယ်သူမှမတားဆီးနိုင်တဲ့ဒီအန္တရာယ်ရှိတဲ့အခြေအနေဟာကြည့်ရှုသူတွေကိုတကယ်ကိုထိတ်လန့်တုန်လှုပ်စေမှာအမှန်ပဲဖြစ်ပါတယ်။အစပိုင်းမှာတော့ဒူရက်ဆိုတဲ့ဝန်ထမ်းတစ်ယောက်ရဲ့ပေါ်ဆမှုကြောင့်ယထာကြီးဟာလူမပါပဲအလိုလျောက်ခုန်မောင်းသွားခဲ့တာဖြစ်ပါတယ်။သူဟာယထာလမ်းပြောင်းမှုအတွက်ယထာပေါ်ကနေခိတ္တခဏဆင်းခဲ့ပေမဲ့ယထာကမမျှော်လင့်ပဲအရှိန်တက်သွားပြီးသူပြန်တက်လို့မရတော့တဲ့အတွက်အကြီးအကျယ်မှားယွင်းသွားခဲ့တာကိုတွေ့မြင်ရမှာပါ။တစ်ဖက်မှာလည်းဝိုင်းရင်ယထာမောင်သမား Frank နဲ့အသစ်ဝင်လာတဲ့အိုတို့ဟာသူတို့ရဲ့ပထမဆုံးအလုံးလေးကိုအတူတူစတင်နေကြတာဖြစ်ပါတယ်။ကိုဟာသူ့ရဲ့မိသားစုပြဿနာတွေကြောင့်စိတ်ရှုပ်ထွေးနေတယ်လို့ Frank ကလည်းအလုပ်ကနေအနားပေးခံရတော့မယ့်အခြေအနေနဲ့ရင်ဆိုင်နေရတာကြောင့်သူတို့နှစ်ဦးကြားမှာအစပိုင်းမှာတော့အဆင်မပြေမှုတွေနဲ့တင်းမာမှုတွေရှိနေခဲ့ပါတယ်။989ရထားကြီးဟာလူမပါပဲခုံမောင်းနေပြီဖြစ်ကြောင်းထိန်းချုပ်ရေးစင်တာကသိရှိသွားတဲ့အချိန်မှာတော့အခြေအနေတွေဟာအလွန်ဆိုးရွားသွားခဲ့ပါတယ်။အဲ့ဒီရထားပေါ်မှာအစိတ်ရှိတဲ့ဓာတုပစ္စည်းတွေအများပြားပါရှိနေတဲ့အတွက်လူနေထူထပ်တဲ့မြို့ကြီးစီကိုသာရောက်ရှိသွားခဲ့ရင်တော့အကြီးအကျယ်ပျက်စီးဆုံးရှုံးမှုတွေနဲ့အန္တရာယ်တွေဖြစ်ပေါ်လာနိုင်တာအာဏာပိုင်တွေကရထားကိုတားဆီးဖို့အတွက်ရထားလမ်းပေါ်မှာအတားအဆီးတွေချထားပြီးတိမ်မောက်အောင်လုပ်ခဲ့ကြပေမဲ့ရထားရဲ့အရှိန်နဲ့အလေးချိန်ကအရန်ကိုများပြားနေတဲ့အတွက်အဲ့ဒီအတားအဆီးတွေကိုအလွယ်တကူပဲကြော်ဖြတ်ဖျက်ဆီးသွားခဲ့ပါတယ်။ဒီမြင်ကွင်းဟာရထားကြီးရဲ့ကြီးမားလာတဲ့အရှိန်ဟုန်ကိုဘလို့အရာနဲ့မှတားဆီးလို့မရနိုင်တော့ဘူးဆိုတာကိုပေါ်လွင်စေပါတယ်။နောက်ထပ်ကြိုးပမ်းမှုတစ်ခုအနေနဲ့ရဟတ်ယာဉ်ပေါ်ကနေစစ်သားတစ်ယောက်ကိုရထားပေါ်ဆင်းခိုင်းပြီးရထားကိုရပ်တန့်မှုစူးစမ်းခဲ့ကြပါတယ်။ဒါပေမဲ့လည်းရထားရဲ့အလွန်မင်းတုန်ခါမှုနဲ့မြန်ဆန်လာတဲ့အရှိန်ကြောင့်အဲ့ဒီစစ်သားဟာပြင်းထန်စွာဒဏ်ရာရရှိသွားခဲ့ပြီးဒီအစီအစဉ်ဟာလည်းထင်သလောက်မအောင်မြင်ပဲကြာရှုံးသွားခဲ့ရပြန်တာကြောင့်အားလုံးမျှော်လင့်ချက်ကင်းမဲ့ခဲ့ရပါတယ်။ Frank နဲ့ကိုတို့ဟာသူတို့ရဲ့ရထား1206နဲ့ရထားကြီး989ကိုနောက်ကနေလိုက်လံဖမ်းဆီးဖို့အတွက်တတိရှိရှိဆုံးဖြတ်လိုက်ကြပါတယ်။ကုမ္ပဏီကသူတို့ရဲ့အစီအစဉ်ကိုခွင့်မပြုဘဲတားမြစ်နေပေမဲ့ Frank ကတော့သူ့ရဲ့နှစ်ပေါင်းများစွာအတွေ့အကြုံအရဒါဟာတစ်ခုတည်းသောနည်းလမ်းဖြစ်တယ်လို့ယုံကြည်နေပြီးအသက်အန္တရာယ်ကိုမငဲ့ကွက်ပဲလိုက်လံတားဆီးကြပါတယ်။ရထားနှစ်စင်းကိုချိတ်ဆက်ဖို့ကြိုးစားတဲ့မြင်ကွင်းဟာတကယ်ကိုရင်သက်ရှုမောဖွယ်ကောင်းလာပါတယ်။ကိုဟာရထားနောက်ပိုင်းကိုဆင်းပြီးအန္တရာယ်များလာတဲ့ကြားထဲကနေချိတ်ဆက်ဖို့ကြိုးစားနေရချိန်မှာ Frank ကတော့ရထားကိုအမှားယွင်းမရှိကျွမ်းကျင်စွာမောင်းနေပြီးနောက်ဆုံးမှာတော့အသက်လူကအောင်မြင်စွာချိတ်ဆက်နိုင်ခဲ့တာကိုတွေ့မြင်ရမှာဖြစ်ပါတယ်။ရထားကိုရပ်တန့်ဖို့အတွက် Will ဟာရထားတွဲတွေရဲ့အပေါ်ကနေတတွဲပြီးတတွဲခုန်ကူးကလက်နဲ့ brake အုပ်ဖို့ကြိုးစားနေပါတယ်။လေတိုက်နှုန်းပြင်းထန်ပြီးအရှိန်ပြင်းတဲ့ရထားပေါ်မှာသူဟာအသက်နဲ့ယဉ်ပြီးကြိုးစားနေရတာကိုမြို့သူမြို့သားတွေက TV ကနေတဆင့်စိတ်လှုပ်ရှားစွာစောင့်ကြည့်နေကြပြီးသူတို့ရဲ့သူရဲကောင်းဆန်တဲ့လုပ်ရက်ကိုအားပေးနေကြပါတယ်။အန္တရာယ်ရှိဆုံးဖြစ်တဲ့ Stand ကွေ့ကိုရောက်ရှိလာတဲ့အခါမှာတော့ရထားကြီးဟာတိမ်မောက်လူနီးပါးဖြစ်ခဲ့ပါတယ်။ဒါပေမဲ့လည်း Frank နဲ့အိုတို့ရဲ့စူပေါင်းအားထုတ်မှုနဲ့စွမ်းဆောင်ရည်ကြောင့်ရထားကိုအရှိန်လျှော့ချနိုင်ခဲ့ပြီးအကြီးအကျယ်ပျက်စီးမဲ့ဘေးကနေတီတီလေးလွတ်မြောက်ကရထားကြီးကိုဘေးကင်းစွာရပ်တန့်နိုင်ခဲ့ပြီးသူရဲကောင်းတွေဖြစ်သွားကြပါတယ်။